ခုကတော့သူတို့ကတော့ကြောင်းသူတို့ကြောင်းနေရကြတော့ online ကနေပြီးတော့တဲ့နာပေါ့เนาะအဲ့တော့သူတို့လည်းကြောင်းချိန်အရင်ကြောင်းချိန်အတိုင်းပဲသူတို့တက်ကြတယ်သူတို့ရဲ့ဒီဟိုဟာတွေရဲ့ schedule တွေအကုန်လုံးကလည်း class တွေအကုန်လုံးကလည်းဒီတိုင်းပဲဆိုတော့ဟိုကလေးတွေကတော့ပုံမှန်အတိုင်း run နေတာပေါ့เนาะအာပြီးတော့အမတို့ကအခုအိမ်မှာဆိုလို့ရှိရင်တော့အိမ်မှာဒီပို့တက်စေးပို့တက်စေးတွေအလွယ်တကူပေါ့เนาะဟန်ဂျယ်တွေဒီလက်အိတ်တွေ mask တွေအကုန်လုံးရက်ပြန်လေအကုန်လုံးတော့စောင့်ထားတာပေါ့ကိုယ်အိမ်ထဲကိုအဖြစ်မနေဧည့်သည်လာရတယ်ဆိုလို့ရှိရင်အပူချိန်ကိုတိုင်းတယ်ပြီးသွားလို့ရှိရင်လက်ကိုဟန်းချက်ပေးတယ်ဟိုအပူချိန်ကိုကြည့်ပြီးတော့ပေါ့နော်အိမ်ထဲကိုပေးဝင်စေမဝင်စေမအားလို့လည်းစဉ်းစားကြတာပေါ့အဲ့အဲ့လိုလေးပေါ့ကိုတက်နိုင်တဲ့ဘက်ကတော့ကိုယ့်အကူကာကွယ်တာပေါ့နော်သူတို့ဘဲမှလည်းမသွားရဘူးလေဘဲမှလည်းမသွားရဘူးအားနေတယ်ဆိုတော့အခုအမေဖေကဒီမှာပညာရေးစမ်းလာတာကလေးတွေအဲ့တော့အကြီးမလေးကတော့အဲသမင်းပါရကြော်ပေါ့ငယ်လေးကကြော်တော့ငိုတဲ့ဟိုကသူကမုတ်ဖုတ်တာလေးခိမ့်မုတ်တာလေးဝါသနာပါရဆိုတော့အဲ့ဒါလေးသူတို့လည်းလှုပ်လို့လဲဆော့အဲ့တော့မိသားစုနဲ့လည်းပို့ပြီးနေဖြစ်တာပေါ့လေဟေတုပိစေယအာရမရပိစေယအဓိပတိပိစေယအနန္တရပိစေယသန္တနန္တရပိစေယတဟဇာရပိစေယညာညာညာပိစေယနိတရပိစေယဩပနိတရပိစေယပူရီစားပစ္စယပစ္စယပစ္စယအမမဆိုလို့ရှိရင်ဟိုအမဆိုတော်တော်ကြောက်တတ်တဲ့အမပါတာပေါ့နော်အရင်ကြောက်တတ်တဲ့အမလေတခုတခုဆိုလို့ရှိရင်အဲ့တော့ဟိုအမြဲတမ်းပဲဟိုဘာလောက်ရမလဲကိုဘာလောက်အောင်အခုဆိုလို့ရှိရင်ဒီကက်ဆိုးကြီးဖြစ်လာတဲ့အခါမှာအမတို့ကဘာမှလုပ်လို့မရဘူးဒါကလေအမှန်တိုင်းပြောမယ်ဆိုလို့ရှိရင်အမတို့ကဘာမှဒီကာကွယ်တာပဲရှိတာပေါ့နော်အဲကာကွယ်တာကိုပြေးပြေးကာကွယ်ရမယ်ဒါကြီးရောက်လာပြီမရောက်လာဘူးအကုန်လုံးစုပေါင်းရတာပဲအခုတကယ်တမ်းရောက်လာတဲ့ရင်ဆိုင်ရတဲ့အခါတော့လေကိုကိုကိုစင်ချင်ရတာပဲပြီးတော့နောက်တစ်ခုကတော့ဖျားတရားပေါ့ဖျားတရားလှုပ်ပြီးတော့ဟိုကလေးတွေကိုလည်းတင်မေးတာပေါ့နော်ဖျားတရားလှုပ်ပြီးတော့ကိုကကုသကံကောင်းအောင်နေတရားတရားလို့ပြီးတော့စိတ်ထားကောင်းကောင်းထားသူတပားတော့မယုံပါနဲ့ပေါ့เนาะအဲ့တော့ကဘာကြီးမှာအသက်ရှင်ရှင်နေဖို့အတွက်ပေါ့မတို့ကအဲ့လိုမျိုးလေးပေါ့သူကကိုယုံကြည်ရာဘုရားဘာသာဖြစ်တဲ့ကြောင့်မလို့ဘုရားဘာသာကိုအခုချိန်မှာအဲကလေးတွေကလည်းနားလဲပြီးတော့သိချင်လာတယ်အဲ့တော့အမတို့တွေကလည်းကလေးတွေကိုအမြဲတမ်းသင်ပေးတာအမတို့ကဘယ်တော့မှချမ်းသာတာနဲ့မဟုတ်ဘူးအမတို့ကအစင်းတိုးတက်လာတာအစင်းပြောင်းလဲလာတာတည်းအမတို့ကဒီဟိုကိုကြီးပဲတော်နေလို့မဟုတ်ဘူးတရားတရားလုပ်ခဲ့တာကြောင့်မလို့ဆိုတာသူတို့ရဲ့အောင်းထဲမှာလည်းသူတို့ကရှိတယ်သိတယ်အဲ့တော့သူတို့ကိုယ်တိုင်ကလည်းလူလူလာဖျားစာအောင်သင်ပေးတယ်ဟိုတလောတော့ကသတ္တကားဆရာတော်ကြီးအင်ကြော်ရတဲ့အချိန်မှာဆရာတော်ကကလေးတွေကိုဖျားစာရပြီလားကလေးတွေဖျားစာဆုတ်တက်ပြီလားပြီးတော့ဆိုပြီးပြောပြတဲ့အချိန်မှာသူတို့ပထန်းလေးရွတ်ပါလားတဲ့ဆိုပြီးတော့ဆရာတော်ကမိန့်ခဲ့တာပေါ့နော်အဲ့ကကျွန်တော်အမတို့ကလည်းကလေးတွေကိုသူတို့ကအမရှိရတဲ့အချိန်မင်းရောရွတ်တာပေါ့တခြားရွတ်တယ်ဒါပေမဲ့သူတို့ကသူတို့အလွတ်မရှိဘူးအဲအဲ့ဒါလေးတွေကိုသူတို့အလွတ်ရွားအောင်လို့ဆိုပြီးတော့သင်ပေးတယ်နောက်သူဖျားစာအစာလေးတွေပေါ့နော်သင်ပေးတာ